တန်နေကြနေရတယ်။ဘယ်ကလာတဲ့အတန်နေလဲ။ဒါဘယ်ကလာတဲ့အတန်နေလဲ။ခေါင်းမပေါ်လား။ဟုတ်နာ家的勒口丹尼多勒接触着嘛勒好接触着嘛勒接触着嘛勒接触着嘛勒